ကမောနီမာဆင်ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာနက်ခင်ပါခင်ဗျာပရိသတ်တွေဥက္ကမဆိုရင်တော့အားသာတဲ့အကြောင်းအချို့ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကတော့လက်စွမ်းမတည်ငြိမ်မှုတွေနဲ့အတူ2019ခုနှစ်ကိုဖြတ်သန်းနေရတဲ့အန်ဒီမာရေးဆိုတဲ့တင်ကြောင်းတင်ဆက်ပေးကြပါမယ်ခင်ဗျာ2016ခုနှစ်ရဲ့နှစ်ကုန်ဆုံးချိန်တွေမှာချန်ပီယံစုအများပြားနဲ့ကမ္ဘာအဆင့်တနေရာကိုတက်ရောက်နိုင်ခဲ့ပြီးတော့ဗြိတိန်နိုင်ငံသားအန်ဒီမာရီယာဆိုရင်ပေါ့နော်2019ခုနှစ်မှာလက်စွမ်းမတည်ငြိမ်မှုတွေနဲ့အတူအဓိကပြိုင်ပွဲကြီးနှစ်ခုကိုဝင်ရောက်ရှင်ပြိုင်ထားခဲ့ပေမယ့်လေပြိုင်ပွဲကနေစစောစီးပဲနှုတ်ထွက်ခင်ရပါလိမ့်အန်ဒီမာရီယာဆိုရင်တော့2019ခုနှစ်အတွင်းမှာကာတာအိုပန်ပြိုင်ပွဲနဲ့ဩစတြေးလျအိုပန်ပြိုင်ပွဲအပါအဝင်ပြိုင်ပွဲ၄ခုပါဝင်ရှင်ပြိုင်ကစားခဲ့ပြီးတော့ဒူဘိုင်းတန်နစ်ချန်ပီယံရှစ်ပြိုင်ပွဲတစ်ခုထဲမှာပဲချန်ပီယံဆုကိုသူ့အနေနဲ့စုခူးနိုင်ရလေဖြစ်ပါတယ်။သူဟာဆိုရင်တော့ကာတာအိုပန်ပြိုင်ပွဲမှာဘောလူပွဲအဆင့်ကိုတက်ရောက်နိုင်ခဲ့ပေမယ့်လေ။တော့ဒါဘောလူပွဲအဆင့်ကြီးကိုဒါတက်ရောက်နိုင်ခဲ့ပေမယ့်လေပေါ့နော်။ဒီအန်နီမာရီအနေနဲ့ကျွန်တော်ဂျိုကိုဗစ်ကိုရှုံးနေခဲ့တာဆိုရင်တော့တခြားဆန်ကျင်ကောင်းတစ်ခုကိုလေဒါကြိုးပြက်ခဲ့ပြီးတော့2016ခုနှစ်အတွင်းက28ပွဲဇက်တိုက်ရှုံးပွဲမရှိတဲ့ဆန်ကျင်ကောင်းတစ်ခုကိုလေပေါ့နော်။သူအနေနဲ့ဒီကြိုးပြက်ခဲ့တယ်ဒါပြင်ကြီး Grand Slam ရဲ့အစောဆုံးကျင်းပပြုလုပ်တဲ့ Australia Open ပြိုင်ပွဲမှာလည်းနိုင်ဂျီအစ်စ်တစ်အဖြစ်သတ်မှတ်ခံထားပါပြီမယ်လေပြိုင်ပွဲရဲ့စတုထဆင်မှာဂျာမနီနိုင်ငံသား Mitcha ကိုရှုံးနေခဲ့ပြီးတော့ပြိုင်ပွဲကနေထွက်ခဲ့ရပါတယ်သူကတော့ Dubai Tennis ပြိုင်ပွဲမှာဆိုရင်လည်းပေါ့နော် Spain နိုင်ငံသား Vadesco ကိုအနိုင်ရရှိခဲ့ပြီးတော့ Champion ဆုကိုစုခူးနိုင်ခဲ့ပြီမယ်လေ Indian Wells Master Open ပြိုင်ပွဲမှာဆိုရင်တော့ပြိုင်ပွဲရဲ့ဒုတိယအဆင့်နဲ့ပဲကျင်းပခဲ့ရပါတယ်ကျော်လက်ရှိမှာကျင်းပပြုလုပ်နေတဲ့ Miami Open ပြိုင်ပွဲမှာလည်း Down Sit တန်ရကြောင့်ပြိုင်ပွဲကနေနှုတ်ထွက်သွားခဲ့ရပါတယ်။သူကတော့2016ခုနှစ်အတွင်းမှာစွမ်းဆောင်ရည်ကောင်းတွေကိုပြသနိုင်ခဲ့ပေမဲ့2019ခုနှစ်မှာဆိုရင်တော့လက်စွမ်းပိုင်းမတည်ငြိမ်မှုတွေအားဆိုရင်တော့သူ့အတွက်နစ်နာစရာဖြစ်လာခဲ့ပြီးတော့ကမ္ဘာအဆင့်နှစ်နေရာကဂျိုကိုဗစ်ကိုပုံမပြတ်သားတဲ့ရမှတ်တွေနဲ့ဖြတ်ထားနိုင်မှုအတွက်လည်းလက်ရှိမှာတော့လက်လွတ်ခဲ့ရပါတယ်။ဒါကြောင့်အန်ဒီမာရီအနေနဲ့ကတော့မေလာတွင်းမှာကျင်းပပြုလုပ်မယ့်ပြင်သစ် Open ပြိုင်ပွဲမှာလက်စွမ်းကောင်းတွေပြန်လည်ပြသဖို့အတွက်လိုအပ်နေပြီးတော့ဒုတိယနေရာကဂျိုကိုဗစ်ကိုရမှတ်ပို့ပြီးဖြတ်ထားနိုင်မှုအတွက်ကတော့လက်ရှိတက်ကောင်းမွန်တဲ့လက်စွမ်းတွေကိုပြသတော့ပါလိဖြစ်ပါတယ်ဒါကတော့လက်စွမ်းမတည်ငြိမ်မှုတွေနဲ့2019ခုနှစ်ကိုဖြတ်သန်းနေရတဲ့အန်ဒီမာရေးဆွေတဲ့တင်ကြောင်ပရိသတ်တွေကိုတင်ဆက်ပေးရပါ